깔끔한 너를 보라 뽕은 프리미어야 3-in-1 땀소 톡톡 랭마 랭아 뮬로 프리미어야 3-in-1 뽕 뽕뽀 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 와드나 아빠에 니가 비인 오고 용지무 내내를 수강을 안 부디고 ကျင်းနေဆိုရင်ရုံကြီးမှုအခုချိန်ကြီးတော့အရင်အတက်ဆိုင်တော့ဟိုအတော်တော်လေးရုံကြီးမှုရှိလာပြီပေါ့အရင်တော့ဆိုရင်တော့ရုံကြီးမှုတော်တော်နည်းမင်းတို့ဒီအိုက်တော်ဝင်ပြန်လိုက်တာလဲအဲ့လိုပေါ့နော်ဟိုရုံကြီးမှုတစ်ခုရသွားတာပါဘာလို့ဆိုတော့သူတွေအများကြီးနဲ့ဟိုအိုက်တော်မှာဆိုလဲပြောကြရအောင်အခွေတန်းထုတ်လို့ရတယ်နည်းဘာလို့လာပြိုင်တာလဲဘာလဲပေါ့နော်အတွေ့အကြုံပေါ့ကျွန်တော်တွေ့ရတယ
ဲ့ဒါကြောင့်အဓိကကတော့ idol ဝင်ပြန်ဖြစ်တာပါဟုတ်100%အများကြီးအားပေးရပါဘူးပန်ဘူးဆရာမလို့ပါဘူးဒါကကျတော့လေ तू ကဘေးနားနေကွာ push လုပ်ပေးလိုက်ရောမယ်ဒီနည်းပညာကကျတော့ပန်ဘူးရာထက်ဟိုတကယ်လုပ်တဲ့ तू ကချီချီမီမီနဲ့ तू တကယ်ဝါသနာပါပြီးလုံနိုင်နေဆိုရင်တော့အကောင်းဆုံးဖြစ်မှာလေဆိုတော့ तू ဝါသနာပါပြီးတော့ तू ကောင်းဆုံးလုပ်မယ်လို့ယုံကြည်ပါတယ်ဘာလို့ဆိုတော့တိတာလေနော်ကြည်ရနေပုံမှန်သာဒီတိုင်းဒါကွာလူတွေဝေဖန်တာပါညာပြီးကွာတော့ခံနိုင်တာအိုမာကမ်ပဝင်တဲ့အချိန်ဆိုတခါမှလည်းအဲ့လိုမျိုးအတွေ့အကြုံမရှိတော့တော်တော်လေးခက်ခဲခဲ့အဲ့ချိန်နေတာအဓိကတော့သူအတွေ့အကြုံမရှိရပေါ့ဟိုဘယ်လိုပဲဖြစ်တာမေဦးကလည်းဒီဟာကိုရရဖြစ်ဖြစ်မရရဖြစ်ဖြစ်ကောင်းသူ့ခေါင်းနဲ့မထည့်ခိုင်းတာဘာလို့လဲဆိုတော့အဓိကမေတို့အတွေ့အကြုံရှိချင်တယ်ပြီးတော့ဟိုဘဝမှာခြေလှမ်းလှမ်းမှုအတွက်ကိုခြေလှမ်းနေရဘလို့ရှိလဲအဲ့လိုဟာကိုတိသွားတာပေါ့အဓိကတော့လောကဓာတ်အကြောင်းပေါ့သိရမှာဘာလို့ဆိုတော့ဟိုဟိုမှာတွေ့ရတဲ့အခက်ခဲနော်ဒီတာနဲ့ပတ်သက်တော့မူကြိုးစင်မှရှိပါသေးတယ်။တဖြည်းဖြည်းချင်းကြိုးစားအောင်ပေါ့။ဟုတ်တယ်ဟုတ်တယ်။အဲ့နေ့ရဆိုရင်ရွေးထားတဲ့တခြင်းတပုတ် round 1မှာပေါ့။မနေ့ကတည်းက तू ကသေချာအချိန်တော့မရဘူးပေါ့။တရက်လောက်မေးလို့3အချင်း3မို့လောက်သူ့တိုက်ပေးလိုက်တယ်။ညနှစ်နာရီလောက်လည်းသူ့ညအစီပြေမေးလို့အချင်း3မို့ကိုခြိုက်တယ်။အဲ့ဒါကိုဟိုထဲလည်းရောက်လိုက်ရကိုတခါရရောက်ရတဲ့ခက်ပြီးတော့မေးဘူးဖုန်းဆက်တာ။တဖြည်းဖြည်းနဲ့လူက600လူလေးဆိုတော့နားထောင်တယ်။အချိန်တွေကလည်းအရန်လူလည်းများတော့လေ။တဖြည်းဖြည်းနဲ့ည2နာရီခွဲ3နာရီလောက်ရောက်လာတော့ဒီဝါဆိုက်ကိုဝင်လာငါဒါဆိုရင်ဖြစ်ပါမလားဗောအဲသူတော့သူသွားပြောင်းလိုက်ရဲ့ချင်းတွေကိုသူစီဖုံးဆက်သေးရဲ့ချင်းတွေကိုပြောင်းလိုက်ရမလားဆိုဟေးသဘောဆိုအဲ့ဒါအမှန်တရားကွာတချင်းခက်ဆရာမလို့ဦးလေဟိုပညာကန့်နေပြဆရာမလို့အဓိကဟိုမေဦးထင်တာဗောနော်ဒါမေဦးအတွေ့ဗောပြိုင်ပွဲပြိုင်နေဆိုတော့ကိုယ့်ရဲ့အတန်နဲ့ပြီးတော့ကိုယ့်ရဲ့ပုံစံနဲ့လိုက်တဲ့တချင်းဖြင့်ရရလို့မေဦးထင်တယ်အဲ့လိုဖြစ်မဲ့ဟာပဲမေဦးတို့ယူထားပြီးသားဒါပေမဲ့ဟိုလေးရောက်လေကောတခါရဲ့အချင်းတွေလို့အကြီးနဲ့ကြီးဟိုဆိုရဲသူတွေကိုတွေ့တဲ့တည်းကသူကအရင် worry တွေများပြီးတော့များရတာကြောင်ပြီးရင်တခုခုစားလိုက်ရင်ကဘာဖြစ်တော့မှလဲအတန်များဝင်သွားမှာလားဆိုတော့တနေကုန်ဘာမှလည်းမစားအောင်အဲ့တော့သူမေကိုခြေလုံးဖုံးဆက်တယ်အားတော့အားဘာလို့ကမလဲဘာလို့ကကြွကြန်ကိုကလည်းဟဲ့အတင်းချက်ကြီးလုပ်လို့ရှိရင်ကိုကြောင့်ဖြစ်မှာဆိုတော့အားဟဲ့သဘောယူပြောင်းလဲပြောင်းလိုက်ပေါ့ဆိုပြီးတော့ဟောခုနပြောသလိုပဲပေါ့ဂီတနဲ့ပတ်သက်ရင်တော့ကျွန်တော်တကယ်မူကြိုးအဆင့်မှရှိပါသေးတယ်ရှေ့လျှောက်လည်းအများကြီးစူးစမ်းပါပါမူကြိုးကနေပြီးတော့ဆက်ရအောင်တက်လို့ရပွဲရရဲ့ချိန်ပေါ့ဖြည်းဖြည်းချင်းစူးစမ်းပြီးတော့ဂီတလမ်းကြောင်းပေါ်မှာရှိနေပါပါဟုတ်